အားလုံးမင်္ဂလာပါ Data on Page မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ယာတိမမှန်စေတဲ့အကြောင်းအရင်း10ခုကိုပြောပြပေးသားမှာဖြစ်ပါတယ်အမျိုးသမီးတွေဟာအပြိုပေါ်ဝင်တဲ့အချိန်ကစလို့တလားတခါမာမျိုးဥကျွေပါတယ်အဲ့ဒီမာမျိုးဥလေးတွေဟာအဖိုမျိုးစင်းနဲ့မတွေ့ဘူးဆိုရင်ပျက်စီးသွားပြီးတော့တအိန်နဲ့ရန်ကသွေးတွေနဲ့အတူယာတိသွေးအဖြစ်မိမကိုကနေဆင်းသွားပါတယ်ဒီလိုမျိုးတလားတခါသွေးဆင်းတာကိုအမျိုးသမီးတွေရဲ့ပုံမှန်ယာတိဆက်ဝန်းလို့ခေါ်ပါတယ်အမျိုးသမီးအများစုဟာ28ရက်တခါယာတိသွေးပေါ်တတ်ပေမဲ့ပုံမှန်ယာတိဆက်ဝန်းကိုတော့21ရက်ကနေ35ရက်အထိသတ်မှတ်ပေးထားပါတယ်သဘောကတော့ပုံမှန်အားဖြင့်ယာတိဆက်ဝန်းတစ်ခုနဲ့တစ်ခုကြားအနည်းဆုံး21ရက်ချားနိုင်ပြီးအများဆုံး35ရက်ချားနိုင်တယ်ဆိုတဲ့သဘောပါပဲယာတိဆက်ဝန်းတစ်ချိန်မှာသွေးဆင်းတဲ့ကာလကတော့ပုံမှန်အားဖြင့်2ရက်ကနေ9ရက်အထိကြာတတ်ပါတယ်ဒါအပြင်တချို့အမျိုးသမီးတွေမှာပုံမှန်လာနေကြရက်ထက်အနည်းငယ်စောတာသို့မဟုတ်အနည်းငယ်နောက်ကျတာမျိုးလည်းဖြစ်တတ်ပါတယ်ဒါဆိုရင်လည်းပုံမှန်လို့ယူဆနိုင်ပါတယ်ဒါတွေကတော့ယာတိဆက်ဝန်းတစ်ခုရဲ့ပုံမှန်ဖြစ်တဲ့သမတ်ချက်တွေပဲဖြစ်ပါတယ်မိမိရဲ့ယာတိဆက်ဝန်းမှန်ခြင်းမမှန်ခြင်းကိုမိမိကိုယ်တိုင်ရဲ့အရင်တော့ကပေါ်ခဲ့တဲ့ယာတိဆက်ဝန်းနဲ့ပဲနှိုင်းယှဉ်ကြည့်ရမှာဖြစ်ပါတယ်။ဒါဆိုရင်ယာတိမမှန်ဘူးဆိုတာကရောဘာကိုပြောတာလဲ။ယာတိမမှန်ဘူးဆိုတာနံပါတ်၁ပုံမှန်ပေါ်နေကြရက်ထက်အရန်ဆော့လွန်တာဥပမာ27ရက်မတိုင်ခင်သွေးပေါ်တာသို့မဟုတ်အရန်နောက်ကျလွန်တာဥပမာ35ရက်ကျော်မှပေါ်တာနံပါတ်၂သွေးဆင်းတဲ့ရက်အရန်ရှည်လွန်တာဥပမာ9ရက်ထက်ပိုကြာတာနံပါတ်3သွေးဆင်းတဲ့ပမာဏအရန်များတာအတုံးအခဲတွေပါတာနံပါတ်4ဂျားပေါက်သွေးဆင်းတာဥပမာရာသီဆက်ဝန်းတစ်ချိန်နဲ့တစ်ချိန်ရဲ့ဂျားကာလမှာပုံမှန်မဟုတ်ပဲသွေးဆင်းတာနံပါတ်5ရာသီလချိန်ကြိုက်ခဲခြင်းကအရင်ကထက်တိတိတတ်တာပိုဆိုးလာတာနံပါတ်6ရာသီထိန်တာရာသီသွေးလုံးဝမပေါ်တာစတဲ့အခြေအနေတွေကိုရာသီမမှန်ဘူးလို့သတ်မှတ်ပါတယ်ဒါဆိုရင်ရာသီမမှန်စေတဲ့အကြောင်းအရာတွေကဘာတွေလဲယာတိမမှန်စေတဲ့အကြောင်းအရာတွေထဲမှာယောဂအခြေအနေတွေလည်းရှိသလိုယောဂမဟုတ်တဲ့အခြေအနေတွေလည်းရှိပါတယ်။ဒါတွေကိုတခုချင်းစီခွဲခြားပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်။ယာတိမမှန်စေတဲ့နံပါတ်1အကြောင်းရင်းကတော့အပြိုပေါ်ဝင်စားအချိန်ဖြစ်ပါတယ်။အပြိုပေါ်စားဝင်တဲ့ပထမဆုံးတစ်နှစ်ကနေနှစ်နှစ်အတွင်းမှာယာတိလာတဲ့ရက်စောတာ၊နောက်ကျတာ၊သွေးဆင်းများတာ၊သွေးဆင်းနည်းတာစသဖြင့်မျိုးစုံဖြစ်နိုင်ပါတယ်။ဒီအခြေအနေကတော့များသောအားဖြင့်ယောဂအခြေအနေမဟုတ်ပါဘူး။အရင်ကြီးဆိုရင်စရာမလိုပါဘူး။သွေးဆင်းများတယ်ဆိုရင်တော့ဆရာဝန်နဲ့တိုင်ပင်ကြည့်တင်ပါတယ်။ယာတိမမှန်စေတဲ့နံပါတ်1အချက်ကတော့သွေးဆုံးကနေအချိန်ဖြစ်ပါတယ်။သွေးဆုံးကနေအချိန်ဖြစ်တဲ့အသက်45နဲ့55ဝန်းကျင်မှာယာတိမမှန်တာမျိုးဖြစ်တတ်ပါတယ်။ဒီလိုအခြေအနေကတော့များသောအားဖြင့်ယောဂအခြေအနေမဖြစ်တတ်ပေမဲ့တခါတလေမှာတော့ယောဂအခြေအနေလည်းဖြစ်နေတတ်ပါတယ်။ဒါကြောင့်ဒီလိုအခြေအနေဆိုရင်တော့ဆရာဝန်နဲ့တိုင်ပင်ပြီးတော့စစ်ဆေးကြည့်တင်ပါတယ်။ယာတိမမှန်စေတဲ့နံပါတ်3အကြောင်းအရင်းကတော့ကိုယ်ဝင်ရှိခြင်းပဲဖြစ်ပါတယ်။အမျိုးသမီးတယောက်ဟာကိုယ်ဝင်ရှိပြီဆိုရင်များသောအားဖြင့်ယာတိထိန်သွားတတ်ပေမဲ့တစ်ခါတည်းမှာကိုယ်ဝင်အစောပိုင်းလတွေမှာသွေးအနှဲငယ်ဆင်းတတ်ပါတယ်။ကိုယ်ဝင်အစောပိုင်းကာလမှာသွေးအနှဲငယ်ဆင်းတာဟာယောဂမဟုတ်တဲ့အခြေအနေလည်းဖြစ်တတ်သလိုတအိမ်ပြင်ပတည်တည်တာ၊ကိုယ်ဝင်ပြက်ကြတာစတဲ့အန္တရာယ်ရှိတဲ့အခြေအနေတွေလည်းဖြစ်တတ်ပါတယ်။ဒါကြောင့်ကိုယ်ဝင်အစောပိုင်းကာလတွေမှာသွေးဆင်းနေဆိုရင်ဆရာဝန်နဲ့အမြန်ဆုံးပြသတင်ပါတယ်။ယာတိမမှန်စေတဲ့နံပါတ်4အကြောင်းရင်းကတော့တအိန်နဲ့ရံမှာအသားလုံးတည်ခြင်းဖြစ်ပါတယ်။တအိန်နဲ့ရံမှာအသားလုံးတည်ခြင်းကြောင့်သွေးဆင်းများတာ၊သွေးဆင်းတဲ့ရက်ကြာတာစတဲ့လက္ခဏာတွေဖြစ်စေတတ်ပါတယ်။ဒီလိုအခြေအနေမျိုးဆိုရင်တော့ဆရာဝန်နဲ့အမြန်ဆုံးပြသသင့်ပါတယ်။ယာတိမမှန်စေတဲ့နံပါတ်5အကြောင်းရင်းကတော့သတိတားနီးတွေကြောင့်ဖြစ်ပါတယ်။အချို့သောသတိတားနီးတွေဖြစ်တဲ့တောက်ဆေးကတ်တွေ၊ထိုးဆေးတွေလမောင်းတွင်းထက်ပစ္စည်းတွေတအိန်တွင်းထက်ပစ္စည်းတွေဓာတ်တွေကြောင့်ယာတိမမှန်တာဖြစ်တတ်ပါတယ်။တတိတားနည်းတွေကြောင့်ယာတိမမှန်တာဟာရေမှုရာအားဖြင့်စိုးရင်စရာမရှိပေမဲ့သွေးဆင်းအရမ်းများတယ်ဆိုရင်တော့ဆရာဝန်နဲ့တိုင်ပင်ကြည့်တင်ပါတယ်။ယာတိမမှန်စေတဲ့နံပါတ်6အကြောင်းအရင်းကတော့ကိုယ်အလေးချိန်တက်လွန်ခြင်းသို့မဟုတ်ကိုယ်အလေးချိန်ကျလွန်ခြင်းဖြစ်ပါတယ်။ကိုယ်အလေးချိန်တက်လွန်ခြင်းသို့မဟုတ်ကိုယ်အလေးချိန်ကျလွန်ခြင်းတို့ကြောင့်ယာတိမမှန်တာဆိုရင်တော့ယောဂအခန်းတစ်ခုခုနဲ့တွဲနေနိုင်တဲ့အတွက်ဆရာဝန်နဲ့ပြသဖို့လိုအပ်ပါတယ်။ယာတိမမှန်စေတဲ့နံပါတ်9အကြောင်းရင်းကတော့ပြင်းထန်တဲ့ကိုယ်လက်လှုပ်ရှားလေးကျင်ကန်းတွေကိုပြုလုပ်ခြင်းဖြစ်ပါတယ်။ပြင်းထန်တဲ့ကိုယ်လက်လှုပ်ရှားလေးကျင်ကန်းပြုလုပ်တဲ့အမျိုးသမီးတွေမှာခန္ဓာကိုယ်ရဲ့ဇီဝကံမလုပ်ငန်းစဉ်တွေပြောင်းလဲသွားပြီးတော့သားဥမကြွေနိုင်တော့တဲ့အတွက်ယာတိထိန်သွားတတ်ပါတယ်။ဒီလိုအခြေအနေမျိုးဆိုရင်လည်းဆရာဝန်နဲ့တိုင်ပင်ကြည့်တင်ပါတယ်။ယာတိမမှန်စေတဲ့နံပါတ်8အကြောင်းရင်းကတော့စိတ်ဖိစီးမှုများခြင်းဖြစ်ပါတယ်။စိတ်ဖိစီးမှုများခြင်းကြောင့်ယာတိထိန်တာသို့မဟုတ်ယာတိနောက်ကျတာတွေဖြစ်စေတတ်ပါတယ်။စိတ်ဖိစီးမှုများတဲ့အခြေအနေကိုကြော်လွန်ပြီးတော့စိတ်အခြေအနေပြန်ကောင်းသွားပြီဆိုရင်တော့ယာတိပြန်မှန်တတ်ပါတယ်။စိတ်ဖိစီးမှုများတဲ့အခြေအနေကိုမိမိဘာသာမဖြေရှင်းနိုင်ဘူးဆိုရင်တော့ဆရာဝန်နဲ့ကုသတင်ပါတယ်။ယာတိမမှန်စေတဲ့နံပါတ်9အကြောင်းရင်းကတော့ဟော်မုန်းဆိုင်ရာယောဂါတွေဖြစ်ပါတယ်။ဥပမာသားရဟော်မုန်းယောဂါတောက်ဦးအိမ်မှာရေအိပ်တွေအများကြီးတည်တဲ့ PCOS လို့ခေါ်တဲ့ယောဂါစားတဲ့ယောဂါတွေမှာယာတိမမှန်တာမျိုးဖြစ်တတ်ပါတယ်။ဒီလိုအခြေအနေမျိုးဆိုရင်တော့ဆရာဝန်နဲ့ပြသရမှာဖြစ်ပါတယ်။
ရာသီမမှန်စေတဲ့နံပါတ်10အကြောင်းရင်းကတော့မျိုးပွားလမ်းကြောင်းကိုပိုးဝင်ခြင်းဖြစ်ပါတယ်။မျိုးပွားလမ်းကြောင်းကိုပိုးဝင်တဲ့ယောဂါခံစားနေရတဲ့အမျိုးသမီးတွေမှာဆိုရင်ရာသီမမှန်တတ်ပါဘူး။အမျိုးသမီးတယောက်ဟာရာသီမမှန်တာအပြင်စီးကျင်စီးကြိုက်တာဖျားတာဝမ်းပိုက်အောက်ပိုင်းအောက်နာစားတဲ့လက္ခဏာတွေကိုပါတွဲဖက်ပြီးတော့ခံစားနေရတယ်ဆိုရင်တော့မျိုးပွားလမ်းကြောင်းကိုပိုးဝင်တာဖြစ်နိုင်တဲ့အတွက်ဆရာတော်နဲ့တိုင်ပင်သင့်ပါတယ်။အခုလောက်ဆိုရင်ရာသီမမှန်စေတဲ့အကြောင်းရင်း10ခုကိုသိရှိသွားလောက်ပြီလို့ယူဆပါရစေ။အခြားလူတွေသိအောင်လည်းဒီဗီဒီယိုကိုမျှဝေပေးပါ။အားလုံးကိုကျေးဇူးတင်ပါတယ်။